ပကူးတိုင်းအကျန်းဖက်ပမာစစ်ကောင်စီတက်ခလာယာ264တဲ့ရင်ကလက်နက်ကြီးများဖြင့်ရန်တမ်းပစ်ခတ်ခဲ့ပြီးတမင်အင်းကုန်းကျေးရွာအတွင်ကြားရောက်ပောက်ကွဲခဲ့ပြီးပြည်သူပိုင်နေအိမ်များထိခိုက်ပျက်စီးမှုရှိခဲ့ကြောင်းသိရှိရသည်။ပကူးတိုင်းကြောက်တကားမြို့ပေါ်ရှိအကျန်းဖက်ပမာစစ်တက်ဂိတ်စခန်းနှစ်ခုကိုဝင်ရောက်တိုက်ခိုက်ရာအကျန်းဖက်စစ်ကောင်စီတက်သား16ဦးသေဆုံးပြီးပြည်သူ့ကာကွယ်ရေးတပ်မတော်ရဲဘော်တအူးကြာဆုံးခဲ့ကြောင်းပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းစစ်ဒေသထံမှသိရသည်ကျောက်တကားမြို့ဈေးပိုင်းရက်ွက်တလန်းရှိအကျန်းဖက်ဗမာစစ်တပ်ဂိတ်ကင်းစခန်းနှင့်ဈေးပိုင်းရက်ွက်နှစ်လန်းထိပ်ရှိအကျန်းဖက်ဗမာစစ်တပ်တပ်ဆွဲထားသောရွှေဘုံတိုးဂိတ်စခန်းကိုအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနတောင်ပိုင်းစစ်ဒေသအမှတ်နှစ်စစ်ဒေသခွဲပြည်သူ့ကာကွယ်ရေးတပ်မတော်ပကူးခရိုင်တပ်ရင်း3902ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်တပ်ရင်း9ပူးပေါင်းတပ်ဖွဲ့တို့ကဝင်ရောက်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရသည်အဆိုပါတိုက်ခိုက်မှုအတွင်အကျန်းဖက်စစ်ကောင်စီတပ်သား16ဦးခန့်သေဆုံးခဲ့ပြီးပြည်သူ့ကာကွယ်ရေးတပ်မတော်တပ်ရင်း3902ရဲဘော်တအူဤတိုင်းပြည်အတွက်မြင့်မြတ်စွာအသက်ပေးလူခဲ့ကြောင်းသိရှိရသည်အကျန်းဖက်ဗမာစစ်တပ်ဘက်မှလက်နက်ကြီးပစ်ကူနှင့်စစ်ကူအင်အားတရဝင်းကျင်ခန့်ကား5စီးဖြင့်စစ်ကူများရောက်ရှိလာသောကြောင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နှင့်ပူးပေါင်းဖွဲ့မှအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရသည်မွန်ပြည်နယ်ရေးမြို့အခြေဆိုင်ဒူရဲတက်ကြက်တူလက်နက်ခဲယမ်းတွေနဲ့အတူအလင်းဝင်လာတယ်လို့ရေးပြည်လူ့အဖွဲ့ခေါင်းဆောင်ကထုတ်ပြန်ပါတယ်။ဒူရဲတက်ကြက်ရဲထက်ပိုင်ဟာတနက်တလက်ဂျီအတောင်6ဆက်ဂျီပေါင်းနှစ်ခုယူဆောင်လာပြီးရေးပြည်လူ့အဖွဲ့ထံအလင်းဝင်ခဲ့တာပါ။လက်နက်နဲ့တကွအလင်းဝင်လာတဲ့ဒူရဲတက်ကြက်ရဲထက်ပိုင်ကိုရေးပြည်လူ့တပ်ဖွဲ့ကငွေကျပ်သိန်း3ဆက်ချီးမြှင့်ပေးခဲ့တယ်လို့သိရပါတယ်။ဒူရဲတက်ကြရဲထက်ပိုင်အလင်းဝင်မှုဟာအာနာသိန်းကာလအတွင်းရေးမျိုးမရဲစခန်းကရဲတက်ဖွဲ့ဝင်တဦးပထမဆုံးအလင်းဝင်မှုဖြစ်တယ်လို့ရေးဘလူအဖွဲ့ခေါင်းဆောင်ကပြောပါတယ်။မွန်ပြည်နယ်မှာအာနာသိန်းကာလအတွင်းအကျန်းဖက်ဗမာစစ်ကောင်စီတက်နဲ့ရဲတက်ဖွဲ့ဝင်တွေဟာအတင်းကျပ်ဖိအားပေးခံရတာအချိန်ပြည့်စစ်မှုထမ်းဆောင်ရတာနဲ့မလုံခြုံမှုတွေကြောင့်တော်လှန်ရေးတက်ဖွဲ့တွေထံမကြာခဏဆိုသလိုအလင်းဝင်တာတွေရှိနေပါတယ်။ပြီးခဲ့တဲ့ရက်နေ့ကလည်းရေးမြို့နယ်မော်ကနင်ကျေးရွာအခြေဆိုင်အမှတ်တရ6ခြေလင်းတက်ရင်ကတထောက်ပူကြီးကျော်မြင့်လွင်ဟာကရင်အမျိုးသားလွတ်မြောက်ရေးတက်မတော်ပူးပေါင်းတက်ဖွဲ့ထံလက်နက်နဲ့တကွအလင်းဝင်ခဲ့ပါတယ်2021ခုနှစ်ကနေ2024ခုနှစ်ဇန်နဝါရီလအထိမွန်ပြည်နယ်မှာတော်လှန်ရေးတပ်ဖွဲ့တွေထံလက်နက်ချအလင်းဝင်တဲ့အကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်239ဦးရှိတယ်လို့သိရပါတယ်။အကျန်းဖက်ဗမာစစ်ကောင်စီကလူခွင့်ရေးချိုးဖောက်ခံလိုက်ရတာစစ်ရာဇဝတ်မှုမြောက်ပါကျူးလွန်လိုက်တာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကဒီနေ့မှာညှဉ်းပန်းနှိပ်စက်ခံနေရသူတွေအတွက်ကူညီထောက်ပံ့ဖို့တိုက်တွန်းနှိုးဆော်ရတာအကျန်းဖက်ဗမာစစ်တပ်၏စနစ်တကျညှဉ်းပန်းနှိပ်စက်မှုများသည်ဂျီနီဗာသဘောတူစာချုပ်ပါအချက်၄ချက်၏ဘုံပိုက်၃ကိုလည်းချိုးဖောက်ရာရောက်ပြီးနိုင်ငံတကာရာဇဝတ်ခုံရုံး၏ရောမဥပဒေအရလူသားမျိုးနွယ်အပေါ်ကျူးလွန်သောရာဇဝတ်မှုပါမြောက်ကြောင်းထုတ်ပြန်ချက်တွင်ဖော်ပြထားသည်မြန်မာပြည်အရှိတောင်ပိုင်းဒေသတွင်2023ခုနှစ်အတွင်းညှဉ်းပန်းနှိပ်စက်ခံရသူ38ဦးထပ်မံရှိသည့်အ내အဓိကကျူးလွန်သူမှာရုပ်ပိုင်းစိတ်ပိုင်းဆိုင်ရာအကြမ်းဖက်မှုများကိုစစ်လက်နက်သည်ပွဲအုံပြုနေသည့်အကြမ်းဖက်ဗမာစစ်ကောင်စီဒေသခံများ၏လူမှုစီးပွားအပေါ်တယောက်မှုနှင့်ပြင်းထန်သည့်စိတ်ဒဏ်ရာများကိုရရှိစေသည်ဟုလည်းဆိုသည်အာနာသိန်းသည့်နောက်ပုံမိုးဆိုးရွားခဲ့သည့်အကြမ်းဖက်ဗမာစစ်ကောင်စီ၏ဒေသတွင်လူခွင့်ရေးချိုးဖောက်မှုများအတွင်အရဲသားများနှိမ့်ဆက်ညံ့မြင့်တက်တေများအားအကျန်းဖက်ဗမာစစ်တပ်အာဏာသိမ်းမှုနောက်ဆက်တွဲကြောင့်မြန်မာနိုင်ငံအရှိတောင်ပိုင်းသာမကတပြည်လုံးအနှံ့ပဋိပက္ခများပုံမိုပြင်းထန်လာပြီးကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံဤမှတ်တမ်းများအရလက်နက်ကင်တိုက်ပွဲများကြောင့်နိုင်ငံ၏လူဦးရေ3,000ကျော်သည်လည်းနေရဲစွန့်ခွာထွက်ပြေးနေရသည်ဆက်လက်ပြီးအကျန်းဖက်ဗမာစစ်ကောင်စီခေါင်းဆောင်များကျူးလွန်ခဲ့သည့်ရာဇဝတ်မှုများကိုသိရှိ၍ထောက်ခံခြင်းမပြုလုပ်ဘဲတရားမျှတမှုနှင့်လွတ်လပ်မှုရှိသောတရားရုံးများတွင်တာဝန်ခံစီရင်ကိုလည်းဖော်ပြထားသလိုကျူးလွန်မှုမှလွမြောက်လာသူများနှင့်မိသားစုဝင်များလူ့အဖွဲ့အစည်းအတွင်ရင်ဆိုင်နိုင်ရေးစိတ်ပိုင်းဆိုင်ရာပံ့ပိုးမှုဒေသခံရပ်ပတ်အဖွဲ့များအနေဖြင့်လှုံ့ဆော်ရမည်ဖြစ်ကြောင်းလည်းဆိုသည်KNU ဘိတ်ထဝဲခရိုင်ဥက္ကဋ္ဌပဒိုစောဖလိုဆိုဝင်းကအကျန်းဖက်စစ်ကောင်စီတက်များသည်သူတို့တက်ဆခန်းမှာခြံထားတဲ့လက်နက်တွေဖွက်ထားတဲ့လက်နက်တွေကိုပြန်လာယူဖို့စခန်းကိုတော့မရောက်သေးဘူး
ทาเบเม่แลมาจีเบก้าโตเรมาเยาเตทีเบก้าเลตุรุเปียนเตลาเรแลนเดชาวมาสองบีซินเซนไตไคทาเรเชโตเยโนจีจีโรซับเพ็มเมซิจองโทลาดิอโซวาอาจารย์พัชเซกองซีเตมยาดิเตเอ็นอาเนียวินเจนชีบีเชเลนเตเยแมชิปีรังสุแลมาจีเดชาว เชื่อชาลูกชาดีอาจารย์พัชเซกองสีเตียนต้องยินเนปูบังตลาดจินพิจารเกี่ยวยูดาวินชีดูธรรมะตียาดีปีเกดีสงละเสรียนเนรุนตนินายมีเบชีอาจารย์พัชเซกองสีเวดูยีอังดาวรัตสังคูเกี่ยมยูดาลุมยาวีเตมโรเนปีตุกาเกวีเตปูบังเตพเวรุได้ไข่ติงไปปีนาเจ้าลงจีสังคันชีอาจารย์พัชเซกองสีเตพเวเวมยาเลสังคันส่งขวาทวีกาปูโลมิวชีสังคันรุนเปียนเลปูบังเกจินพิจิตหูตียาดี เกย์ยูทเวคยังจำหาเลยเนมีเลมูลามิวเนตันนายมีเบชีอาจารย์พัชเซกองสีเตจ้าลงจีสังคันดูอาจารย์พัชเซกองสีเตมยาแลนด์เวอร์ดวินโตแลนเย่ผู้บังเตพเวมยาจ้าเพียดได้ไขมูลูกสองดีอัตวะเชโตยูมียาจ้าเนมีกันเกย์เอ็นยูดาวินชีดูธรรมะตียาดีเจ้าลงจีสังคันชีอาจารย์พัชเซกองสีเตพเวมยาดีปีเกดีสงละเซงอาเยนิกา สังคันส่งขวาทวีปีนาวยาคู่ยาปายหนุ่ยแต่เอ็งอาไม่อาเปียเพ่เสียจังทูเปลี่ยนตลาดจิมพิกาทูดูตลาดดีแลนจังเสาด้วยเกี่ยมยูดาลุมยาวีเตมโรเกี่ยมยูดากาเวียเตพเวเนปีตุกาเวียเตพเวปูบังเตพเวโรอีจ้าเพียได้ไขขยันจิมพิตียาคิงอาเจ้าลงจีสังคันหนุ่ยขลายเนียเสียเซงอาเตยินเสียจังเนกาเอ็งอาชาวเซวินจิมพิ อาเชียชาเตสวยในทางเกจิมพิบีสังคันส่งขวาทวีปีนาวทูสังคันกูเกี่ยมยูดาลุมยาวีเตมโรโตแลนเยปูบังเตพม่ามิโชชินเลมุมยาลูกสองเคบีบีหูเกี่ยมยูดาลุมยาวีเตมโรแทนมาตียาดีอังดาวยาอาจารย์พัชเซกองสีเตสังคันได้ไข่ติงไปมูปิโลเคเซนทวีลุมยาวตัวโตอาจารย์พัชเซกองสีเตพเวเวมยามาเชมันนี่รินปูโลมิวชี อาจารย์พัชเซกองสีเตสังคันดูเปลี่ยนเลยเอาสีเก็บไปพิจารณ์เลยไปท้าวเวขยันเกี่ยนอยู่ดาวินชีดูมีกับเบียวดีอาจารย์พัชเปมาเซกองสีเตลันเนจีพิคเคเรอาคันเจียวฮะเกี่ยนอยู่ตะทงขยันเอาช่องเนมีกับเจียวพิบีเกี่ยนลุงยูมีอาจงในไทยมาเร มุกีเน่ใจถูมิวเน่ข้างเจียวเร่แจ้งเพื่อประมาณสิ่งสิ่งเดลันเนจีพิคันมูจ้ามิวต์มีเดือดตีส่งบีน่าอูที่ใกล้เดียร์ยาสีเกเรลูที่ด้านข้างนี้กับเบียวบาร์เร่ที่ด้านข้างนี้เบียวพิจารณาอย่างแจ้งเพื่อประมาณสิ่งสิ่งเดียร์ฮาปีเกเร่ไม่ละทศบีเกเออยู่ตะทงขยันเอาช่องเนมีกับเยต้าปีดูเร่ในทายาเจียวเร่เดโกนี่สิเนมีอาลันเนจีพิคันมูเร่จุนนีราวา ปีเกเรส่วนนี้เสร็จเดียร์นี้กันเลยใจถูมิวเน่คือเยจีวาร์เรโกตั้งใจเอชไซมิวเตย์และเนจีพิคามูจังแต่งานนับปานเนี่ยจะตาปีดูน่ะอูที่ใกล้เดียร์ยาสีเกวาร์เรพิวสุทาร์เรเชลล์ดุยยาอคูลาอัตวินใจถูมิวเน่เรโกแจ้งเพื่อประมาณสิ่งสิ่งเดียร์และเนจีพิคามูจังจะตาปีดูน่ะอูตีส่งบีเส้นน่ะอูที่ใกล้เดียร์ยาสีทาวาร์เรปีเกเรส่วนนี้เสงอาเยนเน่ยาชินายเชิงแค่มาสิ่งสองสกุลเซยองตุนแต่สวยทาร์เรแจ้งเพื่อประมาณ สกังสีเดลันเนจีพิคเคเรตัวอาคันเจียวเน่อุ้งเส้นเนียงเชี่ยมาใจเอาเป่าเกวเขวาเร่ลันเนจีใจเอาเป่าเกวมูจังอัตเนเซยเวมลายมีที่แมนตีสงเกบีอุ้งเส้นเวเน่อัตเส้นเนยเวดมีพิจตุมาพิวเซมูรุลันเนจีจีซาที่แมนเดียยาสีเกวาเร่